ပါဝင်တိုက်ခိုက်ဖို့တော့ခက်တာเนาะတကယ်ကเนาะထုတ်ပြန်ချက်တွေကတော့တော်တော်လေးကိုထုတ်နိုင်တဲ့လူတွေဒါပေမဲ့ဒီထုတ်ပြန်ချက်ကိုကျွန်တော်ဖတ်ဖို့တဲ့စတိုရီလေးနဲ့ပြောပြပါမယ်အကောက်အွယ်လို့ခေါ်ပါတယ်เนาะအဘလူကြီးတယောက်ဟာအမတ်တယောက်ဟာကဲတမီးရေကြင်ညာချက်တစ်စောင်ထုတ်ရအောင်ဆိုပြီးတော့ရုပ်ခန့်ထဲမှာရှိတဲ့စာစီစာရိုက်တမောင်ပြောတော့ဟုတ်ကဲ့စာနမူနာအကြံပေးပါဆိုပြောတော့စာကြမ်းမရှိဘူးနှုတ်ကပဲခေါ်ပေးမယ်လိုက်ရိုက်ဆိုပြီးတော့ပြောတယ်ကွန်ပျူတာစာစီစာရိုက်ကလေးမလေးကအသင်ဖြစ်ပြီလို့ပြောတော့ရှေ့ကထုတ်ပြန်ချက်ကိုနောက်ကထုတ်ပြန်ချက်နဲ့လွှမ်းမိုးပြီးပယ်ဖြတ်ပြီးတဲ့နော်အခုအသက်ထုတ်ပြန်လိုက်တဲ့ကြီးညာချက်ဖြစ်ရခင်ကြီးညာချက်အလုပ်ကိုအတိမပြုတ်ပါလို့တတ်မှတ်ရတဲ့မကနောက်ထုတ်ပြန်ချက်များကလည်းအခုထုတ်ပြန်ချက်လို့မပြောင်းလဲစေဘူးမယူဆရစေကြောင်းဆိုပြီးတော့တိစေအပ်တယ်လို့ဘလိုင်းရှုပ်ထွေးအောင်ပြောပြလိုက်တယ်တလောက်ချင်းပဲတည်နော်ခေါ်တာကွန်ပျူတာစာစီစာရောက်လိုက်ရိုက်နေပြီးတော့နော်စူးစားပြီးလိုက်ရိုက်နေတော့တော်တော်အာရုံနှောင့်နေပြီလူကြီးကမေးတယ်အမတ်ကပြီးပြီလားပြီးပါပြီရှင်ဘာမှန်းတော့မသိဘူးပြန်ဖတ်ပြဆိုတော့သူ့တိုင်းပေါ့ဗျာပြန်ဖတ်ပြတယ်ဥက္ကဋ္ဌအဲ့အမတ်ကမျက်စိလေးမဲ့ပြီးနားထောင်ပြီးတော့ဘာတွေလဲဆိုပြန်မေးတယ်သူပြောထားတဲ့ဥစ္စာတိုင်းနော်မသိဘူးလေနော်အမတ်အဘခေါ်ပေးတဲ့အတိုင်းရိုက်လိုက်တာပဲဆိုတော့ငါခေါ်ပေးတာဒီတိုင်းလားဆိုတော့ဟုတ်ပါတယ်မဟုတ်သေးပါဘူးနင်ဖတ်ပြတာရှုပ်နေတာပဲ तू ခေါ်တော့ဟုတ်ရှုပ်တော့ငါနားမလည်ဘူးခေါ်ပေးတဲ့အတိုင်းရိုက်ပါခေါ်ပေးတဲ့အတိုင်းရိုက်တာပါလို့ပြောတော့ငါပြောချင်တာကအရင်ထုတ်လိုက်တဲ့ကြီးညာချက်ကိုနောက်ထုတ်တဲ့ကြီးညာချက်နဲ့လွမ်းမိုးပဲ့ဖြစ်တဲ့ဆိုတာပြောချင်တယ်ဆိုပြီးရှင်းအောင်ပြောပြတယ်ဒီတော့သမီးပြင်ကြည့်မယ်ဆိုပြီးပြောတော့ပြင်စမ်းပါဆိုပြီးပြောတော့ယမန်နေ့ကထုတ်လိုက်သည့်ကြီးညာချက်တွင်မာယွင်းတွားတော့ကြောင့်ယနေ့ထုတ်ပြန်သည့်ဤကြီးညာချက်ဖြစ်လွမ်းမိုးပက်ဖြစ်ကြောင်းသိစေအပ်သည်တဲ့ပြီးပြီဆိုပြီးတော့ပြောပြတော့ဖတ်ပြပါဦးဆိုတော့နော်ခုတော့ပြောတာယမန်နေ့ကထုတ်လိုက်သည့်ကြီးညာချက်မာရင်တော့ကြောင်းယနေ့အစ်တထုတ်ပြန်သည့်ကြီးညာချက်ဖြစ်လွမ်းမိုးပက်ဖြစ်ကြောင်းသိစေအပ်ပါသည်တဲ့ဥက္ကဋ္ဌကြီးမျက်လုံးလေးမိန်နားထောင်နေရတယ်ဘာတွေလဲပြန်မေးပါတယ်ဥက္ကဋ္ဌကြီးပြောတဲ့အတိုင်းစီလောအောင်ဆိုလိုရင်းမပြတ်အောင်ရေးတယ်လေဟာနင်ရေးလိုက်တာရှင်လင်းလုံးအကြည့်သွားတော့လူများတွေဖတ်သမားတွေနားလည်မသွားဘူးလားလို့မေးတော့အေးလေနားလည်စီချင်လို့ကြီးညာချက်ထောက်တာမဟုတ်ဘူးလားဟာတေတော့မှာပဲအဲ့လောက်ရှင်လင်းနေငါတို့တိတ်ခါကြတော့ဘောဆိုပြီးပြောပါတယ်ပြီးတော့ဘယ်လိုပြင်ရမလဲရှင်ဆိုတော့လိုက်ရိုက်ဆိုပြီးတော့တေချပြောပြပါတယ်နော်ယမန်နေ့ကထုတ်ပြချက်ကိုနောက်တဲ့အသက်ထုတ်ပြချက်နဲ့လွမ်းမိုးရတယ်နောက်ဆုံးထုတ်ပြချက်ကြီးညာချက်ဖြစ်အရင်ဟာတွေအလုပ်ပဲဖြစ်တယ်ပြန်တခါဆက်ပြီးတော့ပြောနေတော့အရှိကြီးပဲကျွန်တော်တော့မဖတ်ချင်တော့ဘူးထုတ်ပြချက်ကိုမရရှိမချင်းဤထုတ်ပြချက်မှာအတီဟူယူဆရန်ဖြစ်ကောင်းဖြစ်သည်ဟုထင်မြင်ယူဆရန်ဖြစ်တော်လဲနောက်ဆုံးထုတ်ပြချက်အတိတ်ကသာအတီဖြစ်သည်လို့ယူဆရန်ဖြစ်ပါကြောင်းသိစေအပ်ပါသည်တဲ့ပြီးပြီလားဆေးမလေးပြန်မေးတယ်ပြီးပြီတဲ့ဖတ်ပြပါဆိုတော့ကွန်ပျူတာဆိုင်စာရေးဖတ်ပြပါလေပြီးတော့ပြန်မေးတာငါပြောတာနင်နားလဲလားဆိုတော့နားမလဲဘူးပြောတော့အေးအဲ့တော့ပရင်ထုတ်ပြီးတော့ဌာနဆိုင်ရာအသေးသေးကိုအီးမေးလ်ပို့လိုက်တယ်မီဒီယာတွေကိုသတင်းထုတ်ပြန်ဖို့လို့တော့ထင်အားလုံးထင်တာတဲ့အတိုင်းပဲပွဲလညံအောင်ကိုပဲပြောစီရဖြစ်ပါတယ်ကဲတမီးရေကွန်ပျူတာတမားစာစီစာရိုက်အမားလို့ဆိုပြီးတောင်းပန်ချက်လေးတစ်စောင်ပြန်ထုတ်လိုက်ပါတယ်ဟောတမီးမမမားတာအဘနော်အဘခေါ်ပြီးတဲ့အတိုင်းရိုက်တာလေးဆိုပြီးပြန်ရှင်းပါတယ်ဘာဖြစ်ဖြစ်တမီးရေအဘမိုင်းအားလုံးကဝိုင်းဆဲပါလိမ့်မယ်တမီးမားတယ်ဆိုပြီးလွဲချပါအဲ့တော့စောရကတပါပြီ။ငါစီမတမီးမပါဘူး။အဲ့နေ့ကအဘခေါ်ပေးတဲ့အတိုင်းရိုက်တဲ့ဆိုတော့ CCTV ဗီဒီယိုရိုက်ထားတဲ့မှတ်တမ်းရှိတယ်ဆိုရင်ပြောတော့။အေးနေ့ကဘသူကဗီဒီယိုရိုက်ခိုင်းထားတယ်လဲဆိုပြီးတော့ပြောတော့အဘတို့အကွက်တွေယိုးနေပါပြီ။နော်ဒါကြောင့်မှတ်တမ်းတင်ထားတာကွန်ပျူတာတမားမားတယ်ဆိုပြီး Facebook ပေါ်ဖွင့်ချလိုက်မှဆိုပြီးတော့ချဲချမှညိန်သွားပါလေ။နော်နောက်တစ်ချက်မှနောက်တစ်နေ့မှကြီးညာချက်ထွက်လာတယ်ဥက္ကဋ္ဌကြီးမှာအသက်လက်ကြီးတငယ်လက်ပြန်စိတ်ထားမမှန်တဲ့အတွက်ကြောင့်ရွာသားကြီးပို့ထားရပါတီဆိုပြီးတေချာပါထုတ်ပြန်လိုက်ရဲ့နော်အဲ့တော့မှပဲဥက္ကဋ္ဌကြီးပဲပြုတ်သွားတယ်အဲ့ဒီလိုနော်ကျွန်တော်တို့ထုတ်ပြန်ချက်တွေကအဲ့လိုလာတယ်အလုတ်ကွဲအောင်မရေးထားဘူးတမင်တကာကိုလှုပ်ထားတာနော်ကျွန်တော်တို့အခြေအနေကဘာဖြစ်နေလဲပြောပြပါမယ်နော်ဆေယောကကူအထုကုဆေယောကြီးတခုမှာပါမခကြီးဆရာတော်တဦးကလေသူတပတ်ခေါ်ပြီးတော့လက်တွေ့တင်တန်းပေးနေပါတယ်နော်သူတို့အခန်းတစ်ခန်းကိုရောက်လာပါတယ်အဲ့ခန်းထဲမှာဆေးဝေဒနာရှင်၅ဦးထည့်ထားတယ်ပါမခကြီးအခန်းထဲရောက်လာပြီး
နိုင်ရံပေါ်မှာတကားတခြားပုံတွေဆွဲပြီးတော့တရုတ်ပေါ်အောင်ဆိုပြီးတကားမှာလက်ကင်ပူပါထည့်လိုက်တယ်တော့ပါပါထည့်လိုက်သေးတယ်အဲ့တော့ကဲစိတ်ဝိသနာရှင်9ဦးမေးတော့အဲ့ဒီတကားကိုဘယ်လိုဖွင့်ထွက်မလဲထွက်နိုင်တဲ့သူကိုလက်မှတ်ပေးပြီးတော့လူကောင်းဆိုပြီးအတိမတ်ပြုမယ်ပထမစိတ်ဝိသနာရှင်ကတကားရှိသွားပြီးလက်ကင်ပူအတင်းလက်နေပါလေပုံဆွဲတော့လာယူနော်ဒုတိယဝေဒနာရှင်ကတကားရှိတွေရက်ပြီးဟက်ချလောင်းပါညာနဲ့မော်ဆီယာလိုလိုလောက်ပါတယ်တတိယဝေဒနာရှင်ကတကားရှိသွားပြီးခြေတောင်းနဲ့ကန်ဖွင့်တယ်လက်သေးနဲ့ထုတယ်စတုထားတယောက်ကတကားရှိသွားပြီးငါဘယ်သူလဲဆိုတာသိတယ်မလို့ဆိုပြီးချက်ချပြီးဖွင့်တယ်ပြစ်စမတယောက်ကတော့အစ်စီပဲနိုင်ရလေးမှမိပြီးလက်ပတ်ပြီးရက်ကြည့်ပြီးပြုံးနေတယ်ပေါမခါကြီးကတော့ဒီလူတိကမဆိုးဘောနော်ပြစ်စမတယောက်ထက်သွားပြီးမင်းကဘာဖြစ်လို့တကားတော့မဖွင့်တာလဲပြောတော့ပါလေလူကောင်းလက်မှတ်မလို့ချင်းလို့လားဆိုပြီးစိတ်ဝိသနာရှင်မေးပါလေအဲ့တော့အဲ့သူကအဲ့ဒီလေးကောင်စလုံးဒီတကားကိုဖွင့်လို့မရနိုင်ဘူးဆိုတာကျောက်ကသိနေလို့ပေါ့ဆိုပြီးဥက္ကဋ္ဌကြီးကဒီလူဒီကောင်တော့နည်းနည်းမစိုးဘူးပေါ့နော်ကျမ်းမာကြီးကောင်းနေပုံရတယ်ဆိုပြီးကျန်ဆရာဝန်တွေပါပြောနေပါလေနော်ပေါမောက်ခါကြီးကပြောတော့မင်းမစိုးဘူးပဲမင်းအချင်းနေတော်တော်လေးကောင်းလာပါပြီဒီတကားကိုဘာလို့ဖွင့်လို့မရဘူးလဲဆိုတာမင်းပြောပြနိုင်ရင်မင်းကိုလက်မှတ်ထုတ်ပြီးလူကောင်းလို့အပြင်ထွက်ခွင့်ပေးမယ်နော်ဆေယောဂကြီးကနေဆေယောဂကနေပြောပြန်ပြောတဲ့ဥစ္စာကဆရာကြီးရဲ့ဒီတကားတော့ကိုကျုပ်ကကင်ထားတာဗျကျုပ်မဖွင့်ပေးရင်အဲ့ဒီကောင်တွေတရားမှအထက်ကထွက်လို့မရဘူးဆိုပြီးရှင်းပြပါလေအဲ့လိုအဲ့လိုချင်းနေပါနော်အဲ့လို